ထဲထဲမှာရှိတဲ့ဒီအရာရှိတွေအောက်ခြေစစ်တီတွေဟောပေါ့နော်ပြီးတော့သူတို့လုပ်နေတဲ့လုပ်ရက်တွေပေါ့နော်အချို့ဟာတွေကသူတို့ဘိုးကြီးကိုချစ်လို့သူတို့လုပ်ပေးတာမျိုးရှိတယ်ဒါပေမဲ့တစ်ဖက်မှာပြည်သူနစ်နာတဲ့ဟာတွေအများကြီးရှိတယ်ပေါ့နော်အဲ့တော့အဲ့လိုဟာမျိုးတွေထည့်ပြီးစဉ်းစားစေခြင်း ਨੇ ဟိုအမေစုပုံပုံ20လောက်တွေ့တဲ့ချိန်မှာဒါအဲဒါအချင်းကြနေတဲ့ထောင်သားတယောက်ရဲ့ပုံကိုမင်းဖုန်းထဲမှာဘာလို့ထားထားရတာလဲ။ဘာညာဆိုပြီးပြောတဲ့အချိန်မှာသူကအကျန်းဖက်အားပေးတဲ့သူရဲ့ပုံကိုဘာလို့ထည့်ထားတာလဲ။အဲအဲ့လိုပြဿနာရှိတယ်။အဲ့မှာဟိုကပထမလဲထုတ်လဲပေးလဲပြီးလဲကောရပြီသွားတော့ဆိုအဲ့တော့ဘုံမင်္ဂလာပါမင်္ဂလာပါအဲဒီနေ့ကကျွန်တော်အထဲတရသူတွေအထဲတရစစ်သားတွေပေါ့နော်စစ်သားတွေစစ်သားမိသားစုတွေပြီးရင်စစ်တပ်ကိုထောက်ခံနေပါတယ်ဆိုတဲ့သူတွေကိုပြောချင်တာပေါ့နော်အဓိကတော့အခုနောက်ပိုင်းမှာအဲစစ်သားတွေကပေါ့နော်အဲသူတို့စားနေရတဲ့ထမင်းကဘလို့ထမင်းလဲဆိုတာမျိုးသူတို့မသိဘူးပေါ့နော်ဟိုအဓိကတော့သူတို့စားနေတဲ့ထမင်းကစားရောစားသင့်ရလားပေါ့နော်အဲ့တော့ဒီလိုထမင်းနေစားနေရတာမျိုးကြရဲ့လားဆိုတဲ့အတွေ့အမျိုးကြောင့်ဝင်စေခြင်းနဲ့ပေါ့နော်အဓိကတော့အမြင်မှန်နေရစေခြင်းနဲ့ပေါ့ကွာအဲဆိုတာဒါပြည်သူတွေရဲ့မျက်ရည်ပေါက်ကြီးငယ်ကြပြီးမှစားနေရတဲ့ထမင်းမျိုးတွေအများကြီးပဲပေါ့နော်အခုနောက်ပိုင်းဖြစ်လာတော့အဲဥစ္စာတွေကိုမသိလိုက်မသိပါတာနဲ့ပဲပေါ့နော်အဲဒီအမားတွေပဲဆက်လုပ်နေတဲ့သူတွေကိုကျွန်တော်အမြင်မှန်ရစေချင်လို့ပေါ့နော်အဲ့တော့အဲ့လိုအကြောင်းအရာနဲ့ပတ်သက်ပြီးတော့ဘာအကြောင်းအရာနဲ့ဆက်ပြောချင်လဲဟုတ်ဘာအကြောင်းအရာဆက်ပြောချင်လဲဆိုတော့ညီနာမည်ကိုကပေးထားတာဟာစစ်သားများစားနေရသောထမင်းတနတ်ပေါ့နော်စားနေရသောထမင်းတနတ်ပေါ့နော်ထမင်းတနတ်တွေမျိုးပေါ့နေတူဝါပေါ့နော်နေတူဝါစားနေရတဲ့ဟာအဲ့တော့သူတို့ရဲ့နေတဲ့ဘဝဖြတ်တမ်းမှုကိုအရင်ဆုံးစပြီးတော့ကိုရီးယားစပြောမှာပေါ့ဟုတ်စပြောမယ်ဆိုလို့ရှိရင်ညီတွေကတော့9:15ဆိုလို့ရှိရင်ဒါဘိုးကင်းကနေပြီးတော့မှာဒါပထမနှုတ်ခရဟုတ်တယ်စပြီးတော့မှမှုတ်တယ်ဟုတ်ပထမနှုတ်ခရစမှုတ်တဲ့အချိန်မှာ तू ကပထမနှုတ်ခရမှုတ်တဲ့9:00ခွဲဆိုရင်အိပ်ရထားရမှာပေါ့နော်9:00ခွဲဆိုပီတီဆင်းရမှာပေါ့9:00မှာတခါမှုတ်တယ်9:15မှာဟုတ်တခါမှုတ်တယ်ပေါ့နော်အဲပြီးွားလို့ရှိရင်ဒီ9နိုင်ခွဲကြရင် PD ဆင်းရအဲ9နိုင်မှာ तू ကပထမနှုတ်ခရစမှုတ်တဲ့အချိန်မှာအဲအဲ့ဒီဒီစစ်ခရကဘိုးကင်းမှာအဲဒီတာဝန်ထမ်းဆောင်နေရစစ်ခရရဲဘော်ကပေါ့နော်ဟုတ်စစ်ခရရဲဘော်က तू ဝတ်ထားတဲ့ uniform ဒါ uniform နဲ့မှုတ်ရတာဟုတ်အဲရဲဝတ်နဲ့ဘာမှမဟုတ်ရ uniform နဲ့မှုတ်ရချင်းအဲ့ဒီ uniform ကပြည်သူတွေရဲ့အခွန်ပြည်သူတွေပေးထားတဲ့အခွန်ကနေပြီးမှနိုင်ငံဘန္နာဖြစ်သွားတယ်ဟုတ်တယ်တာနိုင်ငံဘန္နာကနေမှ तू ကနိုင်ငံတော်တိဆောက်ရေးအတွက်ဘတ်ဂျက်ကဘလောက်စစ်သုံးသိန်းအတွက်စစ်သုံးသိန်းအတွက်ဘလောက်ဆိုပြီးတော့မှ तू ကတင်ထားတာဟုတ်တယ်ခွဲဝေပေးတာဟုတ်တယ်အဲ့မှာ तू ရာဂိုင်နှုံးနဲ့ခွဲဝေပေးတာခွဲဝေပေးတဲ့အချိန်ကျမှရလာလို့အဲ့ဒီထဲကနေပြီးမှ तू ကဆင်းထားတာဆင်းထားတာသူတို့စစ်ဝစ်ဆိုတဲ့ဟာစီဝဲဆိုတဲ့ဟာတီးတန့်ဖြစ်လာတာပေါ့နော်ဟုတ်တယ်ဟုတ်တယ်အဲပြီးရင်အသုံးဆောင်ပစ္စည်းပေါ့ဟုတ်ပြီးရင်ရိတ်ခါပေါ့ဟုတ်တယ်အဲ့လိုမျိုး तू ကတီးတန့်အပိုင်းတွေပြန်ခွဲတာခွဲတဲ့ခါကျတော့အဲ့ဒီစပြီးတော့မှပထမနှုတ်ခရစမှုတ်ကလေးကပြည်သူရဲ့ပြည်သူဆင်ပေးထားတဲ့ပြည်သူဆင်ပေးထားတဲ့ uniform ဟုတ်အဲအဲ့ဒီအနေထားကတော့ PD ပြေးကြပြီ PD ပြေးတဲ့အချိန်မှာဝေဒါဆင်ထားတဲ့ဟာကြီးအကုန်လုံးကလည်းပြည်သူရဲ့ဟွာတွေပဲဗန္နငွေရနေလာတဲ့ဟာပြည်သူဗန္နငွေနေပြည်သူရဲ့အခွန်အားနေပြီးတော့နိုင်ငံဗန္နဖြစ်တယ်နိုင်ငံဗန္နမှာစစ်သုံးသိကနေမှသူတို့တည်တံပြန်ခွဲပေးတဲ့ဟာပေါ့နော်အဲ့တော့ PD ပေးကြတယ် PD ပေးပြီးတော့ဘာလုပ်ကြလဲ breakfast စားကြတယ်ရေမိုးချိုးပြီးတော့ breakfast စားကြတယ်ဒီ breakfast ကနေစပြီးတော့မှညအိယာဝင်ဒီအထိနောက်တနေ့ဖြတ်တန်းရမယ်အထိသွားနေတော့လမ်းနင်းသောမြေကြီးတိုင်းကပြည်သူပိုင်းနဲ့မြေကြီးဟုတ်တယ်ဟုတ်တယ်နော်အဲ့ဒီနင်းနဲ့မဟုတ်ကျွန်တော်လာတာနဲ့ကျွန်တော်ဝဲထားတာဒီဖနက်ကပြည်သူပေးတဲ့ဖဏပါအဲ့လာတာဘယ်ရရတာအုံတော့ရှိဖို့နော်ဟုတ်တယ်တွေးကြဖို့အဲ့ဒါမဟုတ်စစ်တပ်ကကြွေးနေတာခမားပြည်သူကြွေးတာမဟုတ်ဘူးအဲ့စစ်တပ်ကဘသူကကြွေးတာလဲစစ်တပ်ကဘသူကဟုတ်တယ်ပေါက်ဖွာလာတယ်ဘယ်ကနေပေါက်ဖွာလာတာလဲဟုတ်တယ်ဘသူကနေပြီးတော့မှအခွန်ဆောင်ထားလို့ဒီဟွာကဘာကြောင့်ရတာလဲဆိုတဲ့ဟာပေါ့နော်အဲ့အဲ့ဒီဟာတွေကစဒီကောင်းဒီမှာအတွေးမဝင်သေးဘူးအတွေးမဝင်သေးတော့ဒီမှာတခုပြောကျင်တာကဘာလဲဆိုတော့အကိုဘဝဖြစ်ရလေးနေပေါ့နော်ဟုတ်ကိုအမျိုးတွေတဲမှာကိုကယာရုကြီးတော့ဟုတ်ဟုတ်ယာရုကြီးတော့နှစ်ဖက်အမျိုးမှာပါနော်တစ်ဖက်တောင်ပါနှစ်ဖက်နှစ်ဖက်အမျိုးမှာမိမဘက်ကောကိုဘက်ကောကိုဘက်မှာဆိုလို့ရှိရင်ဆင်မျိုးဆင်းနွယ်မှာဆိုလို့ရှိရင်ဆေးရမေတယောက်ပဲရှိတယ်ဟုတ်ကိုအကိုအကိုဝင်းဝဲပေါ့နော်3-1လောက်ဝဲအတူဆိုလို့ရှိရင်ဒါဟိုဆေးဟိုဆေးလက်ထောက်ရာခံမှုဆေးရမေဟုတ်ဟုတ်မိမဘက်မှာဆိုလို့ရှိရင်ဘာရှိလဲဆိုတော့စစ်ဖို့2ယောက်ရှိ
စစ်ဘုံနှစ်ယောက်ရှိအတယောက်ကကပ္ပဆာကတယောက်ကခြေလင်ရခြေလင်ရတယောက်ဆိုလို့ရှိရင်အရင်တော့ကတော့တင်တန်းချောင်းချောင်းမှာနီးပြပေါ့တင်တန်းချောင်းချောင်းမှာနီးပြတင်တန်းချောင်းချောင်းနီးပြကနေယူကမှာ तू ကဒီ option နဲ့ဆင်းရောခြေလင်တက်ကို option နဲ့ဆင်းရောဆင်းလဲဆင်းရောဒီကောင်တရားတွေပါ gate တွေပါထိုင်ရအောင်ထိုင်ရတော့အရင်အဲတင်တန်းချောင်းမှာနေတော့တင်တန်းချောင်းနီးပြဆိုတော့ညီလေးကဘာမှအဆင်မပြေဘူးစားရတာတွေပါကြီးကန်ရတာလည်းမဟုတ်ဘူးဘာညာအဲ့လိုဆိုတော့အဆင်မပြေဘူးအဆင်မပြေအဲ့လိုညီးလိုက်ဟိုဖြစ်လိုက်ပေါ့တည်းကမိဘစီကပြန်မိဘကိုပြန်မပေးနိုင်ဟိုဟိုမိဘစီကပြန်မတောင်းရင်တော့ပြန်မပေးနိုင်ဘူးပေါ့နော်အဲ့လိုအဆင်မျိုးကြီးအဖြစ်ခဲ့ရတာဖြစ်ခဲ့ရပြီဒီကောင်ကကိုစီဒီယန်လုတ်ပြီးနောက်ပိုင်းကျမှာ option နဲ့ဟိုဘုံမူဖြစ်ကောဘုံမူ option နဲ့အစားပြီးဖြစ်တဲ့အချိန်မှာဒီကောင်အဲ့ဟိုဝါဒီပါကြီးထိုင်ရတော့เออเนี่ยกองนี้บาเลยติ้ง1000တော့ဟုတ်ยวาดเลยบ่เนาะแต่ตะพักก็นี่เปลี่ยนแห่ပြီးတော့มาลาပြောတာบ่เนี่ยติ้ง1000တော့ยวาดแล้วมีบ่าก็เลยโหพ้อๆติๆเปลี่ยนไปနိုင်တယ်บ่เปลี่ยนไปနိုင်เนี่ยဆိုတော့အဲ့ဒါกูอ่ะไอ้ลาပြောတဲ့လူကိုစကားလေးเปลี่ยนပြောလိုက်ไอ้ยาတဲ့ဟာကជីជីပြူပြူနဲ့ပေးတဲ့ဟာล่ะဟုတ်ပါ့မဖြစ်မနေပေးတဲ့ဟာဒါကအစိတ်လားပြားရည်လားဆိုတဲ့ဟာဒီကောင်นี่မကွဲပြဘူးမကွဲပြဘူးမကွဲပြအဲ့ဒါကိုသူမိပါပါသူသားပေးတဲ့ပစံဆိုပြီးတော့မှမန်တကမဟုတ်ဟိုကငရဲမိကြီးကြောနေတာဟင်းပြန်နေကြောနေတာမဟုတ်ငရဲမိကြီးကြောနေတာဟုတ်ကဲ့နော်အဲ့ငရဲမိကြီးကိုမျိုးချနေတာဟိုကမိပါရရတယ်အဲ့တော့ဘာဖြစ်ဦးလေးပိုင်းပိုင်းပြက်လိမ့်မယ်ဒါပဲဦးလေးပိုင်းပိုင်းပြက်မယ်ဆိုတော့ဒီချိန်တော့မသိတာဘူးမသိသေးဘူးဒါပေမဲ့နောက်တစ်ချိန်မှာပြဿနာတွေကဒီဟာတွေကဝတ်တွေကလိုက်လာမှာအဲ့လိုနေတဲ့မှာမျက်ရည်တွေပါတယ်ချွေးတွေသွေးတွေပါတယ်ဟုတ်တယ်ဟုတ်တယ်မကြည့်ဘူးနဲ့ပေးထားတာဒီဟိုကမေစုပုံတပုံဖန်တရားမှာဟုတ်တယ်မှာမေစုပုံတပုံတော့မယ်ဒါကိုရီးဖြည့်ရညီလေးနဲ့ကိုနဲ့ကိုပြောပြသွားတဲ့တယောက်ရှိရဲ့ဒါပေမဲ့ကိုရီးနာမည်ထုတ်ပေါ်ပြီးပြောလို့မရလို့သာဟုတ်ဒါဟိုမေစုပုံပုံ20လောက်တွေးတဲ့ချိန်မှာဒါအချင်းကြနေတဲ့ထောင်သားတယောက်ရဲ့ပုံကိုမင်းဖုန်းထဲမှာဘာလို့ထားထားရလဲ။ဘာညာဆိုပြီးပြောတဲ့အချိန်မှာ तू ကအကျန်းဖက်အားပေးတဲ့သူရဲ့ပုံကိုဘာလို့ထည့်ထားတာလဲ။အဲအဲ့လိုပြဿနာရှာ။အဲ့မှာဟိုကပတ်သန်လဲထုတ်လဲပေးလဲပေးလဲကော။ရပြီသွားတော့ဆိုပြီးတော့သူကဒီလိုမျိုးတွေကနေရလာတဲ့ပတ်သန်ဟုတ်တယ်။အဲဘယ်သူမှကြည်ကြည်ပြူပြူပေးတာမဟုတ်ဘူး။ဟုတ်ဘူးဟုတ်တယ်။အဲ့တော့ဟိုကပေါ့ဆားကားဆားမှာနေတော့ကိုယ်လေလက်ဆောင်နေရဘူးတယ်။လက်ဆောင်ရဘူးတယ်ပြီးရင်ပတ်သန်လာပေးကြလဲရဘူးတယ်ဘီယာဖာလိုက်လာပေးကြတယ်ရခဲ့ဘူးတယ်အရက်ပလင်းနဲ့လာပေးတာရခဲ့ဘူးအဲဒီတော့ကတော့ကို့ကိုជីပြူလို့ပေးတယ်လို့ထင်ခဲ့တာအမှန်တကယ်မဟုတ်ဘူးကိုထားရိုးတခွဲမှုဆိုလို့ရှိရင်အဲထားရိုးတခွဲမှုကိုလာပေးတာကို့မို့လို့ပေးတာမဟုတ်ဘူးထားရိုးတခွဲမှုမို့လို့ပေးတာဟုတ်တယ်ဘာလို့ဆိုဒီနားမှာလုတ်ပိုင်ခွင့်ရှိရဲ့လူပြောင်းမို့လို့ဆိုပြီးပေးတာကိုထားရိုးတခွဲမှုချိန်လဲချိန်သွားအောင်နောက်တစ်ယောက်ဆိုတော့နောက်တစ်ယောက်ကိုပဲသူတို့သွားပေးတယ်ကိုတွေမပေးတော့ဘူးဟုတ်တယ်အဲအဲ့လိုမျိုးပေါ့နော်အဲ့တော့ဒီဘက်ကိုရောက်လာတဲ့အချိန်ကြာကမှတကယ်မြစ်တာအစ်စ်အမှန်နဲ့သူရလို့မှုနဲ့လာပေးရဆိုတဲ့ဟာကိုအဲ့မှာ꿰ွားတာ꿰ွားပါတယ်ဒီဘက်မှာညီလေးဘာကောင်းမှမဟုတ်ဘူးအစိုးရအဖွဲ့ဝင်တွေမှာညီလေးလည်းမပါဘူးဘာအချိန်တန်လို့အိမ်ပြန်ရရင်ကိုရီမှာဘာမှနေရာလည်းမရှိဘူးဘာမှမရှိဘူးဒီတိုင်းပဲ AACD လောက်ကင်စားတောင်းမယ်ဆိုတဲ့အတွင်းနဲ့ပဲတော်လိုင်းလုံနေတာပေါ့နော်ဒါပေမဲ့ကိုရီကိုချစ်လို့ဆိုပြီးရမှာပေးတဲ့လူကဒါမှတကယ်ကိုမြင်ရစေသူမှရလို့မှုလည်းမရှိဘူးကျွန်တော်တို့ဘာမှမရှိတဲ့အတွက်ဘာမှမဟုတ်တဲ့အတွက်ဘာမှသူတို့ပြန်မပေးနိုင်ဘူးဟုတ်တယ်ဒါပေမဲ့အဲ့ဟာကိုသူတို့ယူမဆိုင်ဘူးပေါ့နော်အဲ့ဟာတွေလိုချင်လို့လာပေးတာမဟုတ်ဘူးချစ်လို့ခင်လို့ပေါ့နော်တချို့ဘုံကြီးတပါးဆိုလို့ရှိရင်ကိုနဲ့ဆက်သွယ်ပြီးတော့မှပြီးရွားတဲ့တခါကြီးတဲ့ဘုံကြီးလဲရှောင်းရင်းရနေပေါ့နော်ဟိုဟွာပေါ့သူဆံပွေးဝဲလေးဖြည်စရာရှိတယ်ဟိုတဲ့သူတို့ဒီသူတို့ဟွာပေါ့ပထမကြီးတို့ပထမငယ်တို့ဘာတို့ပေါ့အဲ့အဲ့လိုဆံပွေးဝဲလေးတစ်ခုနဲ့တူပါရဲ့သူကဆံဝဲဖြည့်စရာရှိလို့တဲ့ဆိုင်ငယ်ကယ်ဒီဘိုးလေးဆိုင်ငယ်နဲ့သွားမှာမလို့တဲ့ဆိုင်ငယ်ကယ်ဒီဘိုးလေးတော့ဟိုဥစဉ်ခြံထားပါအောင်မယ်တဲ့ဟိုတခါကြီးကိုမူမူပေးခြင်းလို့ပါဆိုပြီးတော့မှအဲကို့အဲဟိုမြန်မာ KP တို့ဝေးတို့ကနေတခုခုကနေသူလှမ်းပြီးတော့မှဟိုဖြစ်ပေးတယ်အဲဘယ်လောက်ပေးလဲဆိုတော့မြန်မာငွေ1000မြန်မာငွေ1000ဆိုတဲ့ဟာကသူ့အတွက်တော့ဒါဆိုင်ရဲ့တစီနဲ့တစီဘိုးပဲခြံပြီးခြံတဲ့ဟာအကုန်ပေးလိုက်တာပဲเนาะအသွားပြန်သူတစ်ချောင်းရရင်ရမယ်နှစ်ချောင်းရရင်ရမယ်ပေါ့เนาะအသွား2000ကပြန်2500 5000တဲ့ဟာမျိုးဆိုရင် तू နှစ်ရက်ဆံမွေးဝဲဖြည့်လို့ရတာလေဖြည့်သွားနိုင်တဲ့အခြေအနေမျိုးပေါ့เนาะဒါပေမဲ့ကိုယ်ရွတ်ကြည့်တဲ့အခါကျတော့ဒါအများကြီးမဟုတ်ဘူးအမောင်းကနည်းနည်းလေးဒါ तू ပေးတဲ့စေတနာအများကြီးပဲဟုတ်တယ်အများကြီးပဲအကြီးကြီးပဲအဲ့လိုမျိုးပေါ့เนาะဟိုကြည့်ကြည့်ပြီးကမှကြည့်ရခင်ဗျားဘာကောင်းလဲခင်ဗျား good lamp
ကျွန်တော်ဘာဒီဖုံးစက်လိုက်ရမလားခင်ဗျာအခုအချုပ်တဲ့ထဲလိုက်ရမလားဆိုပြီးတော့မှဟိုဟိုဟာဖြည့်ပြီးတော့မှမပြင်းဒီကိတ်ကိုဖြတ်ဖို့မပြင်းနဲ့အဲအဲအဲ့ဒီဟာမျိုးတွေကိုအဲ့တော့သူတို့ကနေ့စဉ်စားသုံးနေသောအရာတွေကမီးခဲတွေမရေမီးတွေတန်ပူရည်တွေဆိုတဲ့ဟာလေသူတို့လုံးဝမသိဘူးမသိဘူးမသိဘဲနဲ့ပြည်သူကနေတကယ်ဟုတ်ပြည်သူအခွန်ဆောင်လို့ပြည်သူကနေစီးစင်းလာတဲ့ငွေကြေးနဲ့ပြည်သူရဲ့မြေပေါ်မှာနေတယ်ပြည်သူစောက်ပေးထားတဲ့အစာအုပ်ပေါ်မှာနေတယ်ပြည်သူဆင်းပေးထားတာဝတ်တယ်ဟုတ်တယ်ပြည်သူကြွေးရောက်စားတယ်ပြည်သူပစံနဲ့ပေးထားတဲ့တနတ်ကိုကင်တယ်ပြည်သူပစံနဲ့ထုတ်တဲ့ကြည်တံကိုထည့်ပြီးတော့မှပြည်သူကိုပြန်ပြစ်နေတယ်မင်းတို့ကဒီထမင်းဒီထမင်းเนี่ยဆက်ပြီးတော့စားတင်လားမစားတင်လားဆိုတဲ့ဟာတော့ဒီကောင်းလေးတွေးတင်ပြီလို့တော့ဒါပြောရမှာပေါ့เนาะပြောရမှာပေါ့เนาะပြီးတော့ဘုံကအဲနေ့စဉ်ပေါ့เนาะဟိုမျက်လုံးနှလုံးဖွင့်လိုက်ပြီဆိုတာ ਨੇ ဟိုပြောလို့ရအဲ့ရဝင်တဲ့အချိန်ထိဒီပြည်သူကပဲကြွေးမွေးထားတယ်ဆိုတော့ဒါတတိချပြောလို့ရတယ်ပေါ့เนาะအဲ့တော့ကျတော့သူတို့ကအလကားဒီတိုင်းတိုင်းနေရင်ကိုပဲပြည်သူပေါ်မှာသူတို့ကယေຊုရှိတယ်ဟုတ်တယ်ပြည်သူရဲ့ယေຊုသူတို့ပေါ်မှာရှိတယ်ပေါ့နော်ရှိတယ်ညအိနဲ့ညအိနဲ့အချိန်နဲ့ရှိတယ်ညရှိတယ်ညအိနဲ့အချိန်နဲ့ညမိုးရမယ်ကြီးလေသူတို့မိုးမဆူအောင်လို့ဟုတ်တယ်လေအစာအုပ်ထဲမှာဒီအမိုးတွေအကာတွေအစာအုပ်တွေဖြစ်လာကပြည်သူဗန်တာလေဟုတ်တယ်တော့24နိုင်ဘယ်ဟာမှမလုပ်ဘူး24နိုင်လုံးစက္ကန့်မလတ်စစ်ကောင်စီပေါ်မှာပြည်သူကယေຊုရှိဟုတ်တယ်အဲ့ဒါကိုသူတို့ကဘာပြောလဲဆိုတော့ဟိုဟိုသူတို့ကပဲကျေးဇူးရှင်ပေါ့နော်အဲသူတို့ကပဲကျေးဇူးရှင်ဒီပြည်သူတွေအေးချမ်းဖို့ဒီပြည်သူတွေအနေရကင်းဖို့သူတို့ကပဲဆွမ်းဆန်းတမန်အသက်တွေပေးပြီးတော့ကာဝင်ကာဝယ်ပေးနေတယ်ဆိုတဲ့ပုံစံမျိုးတွေပြောကြသေးတယ်ပြောကြသေးတယ်ဒါကြီးကတကယ်ရည်စရာဟာတာကြီးပေါ့နော်အဲဟာတာကြီးဒါပေမဲ့တကယ်တမ်းမြေပြင်မှာပြည်သူကိုနှိပ်စက်နေတာသူတို့ဖြစ်နေသူတို့ဟုတ်တယ်သူတို့ဖြစ်နေတယ်အဲပြည်သူဘက်ကနေမခံမရဖြစ်ပြီးတော့တိုက်နေတာ PDF တပ်ဖွဲ့တွေဖြစ်နေတယ်ပေါ့နော်အဲတော့ကျတော့ဟိုစစ်တပ်ကြီးလို့ဆိုပြီးတော့အမိခံထားတယ်အဖွဲ့ကြီးအကြီးကြီးဆိုပြီးအမိခံထားတယ်နိုင်ငံကိုစိုးမိုးချေလေတယ်အဲပြည်ခုနလို့ပြည်သူကြွေးတာမှန်သမျှစားတယ်ပြည်သူကူညီပေးထားတဲ့ဟာတွေနဲ့ပဲနေ့စဉ်လေပတ်တယ်ပေါ့နော်အဲအဲ့ကြားထဲမှာအဲ့ဒါနဲ့မတင်းတိမ်နိုင်နေပဲနဲ့ပေါ့နော်ပြည်သူစီကနေခုနလို့ချိမ့်ချောက်ပြီးတော့အကြက်ကင်ပြီးတော့အဲငွေညစ်တာမျိုးတွေရှိတယ်ဘုံကဒါကြောင့်ရှေ့တန်းလိုနေရာမျိုးတွေပေါ့နော်ဟိုးရင်နေရာရှိခဲ့တဲ့ဟာတွေပေါ့နော်ဟိုချိုးဆိုရင်ဟိုကြက်လေးပျောက်သွားတယ်တရားမပြောရဲဘူးတရားဟိုတောင်းစားတာမဟုတ်ဘူးជីជីပြူနဲ့ကျွေးတာမျိုးတောင်းစားတာမျိုးမဟုတ်ဘဲနဲ့ပေါ့နော်ကြက်စားခြင်းနဲ့ဘေးမှာတော့တွေ့ခဲ့တယ်ဘွေးလှုပ်တဲ့កောင်ကစားအဲဒါခါလဲအောက်ကកောင်ကတခါလဲកៃထုတ်လာတယ်កៃထုတ်လာပြီဘွေးဘေးရဘလို့အဲဒီကတော့ယူလာခဲ့လိုက်ပြီစားခဲ့လိုက်ပြီအဲဥစ္စာအတွက်ကိုချို့အရာရှိတွေကဟိုပေါ့နော်ပြန်ပြီးတော့တောင်းဝင်ယူတဲ့ပုံစံမျိုးနဲ့အဲ့အိမ်ကိုသွားတောင်းမှန်တာမျိုးအယောပေးတာမျိုးသူ့ရဲဘော်ကိုဆုံးမတာမျိုးအမြင်နေသူတို့ဟိုပါဘောနော်တကယ်အပြစ်ခံယူစေပြီးတော့ဘောနော်အမြင်နေမှန်အောင်လုပ်ပေးတာမျိုးမရှိဘူးမရှိဘဲနဲ့ကိုယ်တိုင်ကအစဘောနော်မြင်ဦးတယ်ကျွန်တော်တကယ်အဲ့လိုပေါ့လေးသခုံကတယောက်ဆိုအဲ့လိုပေါ့သူကဟာဟုတ်လားဟာမင်းတကောင်ထဲယူလာလားကွာတို့ကအဲ့လိုမျိုးဘောနော်အဲ့ဒါပြင်အဲ့ဒါလေးကိုဘလိုလေးချက်လိုက်ဘလိုလေးကြော်လိုက်အဲတပန်းကိုပါလှုပ်လိုက်ငါ့အတွက်ဘလိုလေးညီးဖို့အတွက်လှုပ်ပေးဆိုရပုံစံမျိုးအားရဝမ်းသာဘောနော်အဲ့လိုမျိုးလှုပ်လိုက်တဲ့ကဟိုကောင်ကနောက်ဘဲအိမ်ဝင်သူ့ဘုရသူ့ဘာမှမလုပ်တော့ဘူးဆိုတဲ့စိတ်မျိုးဝင်သွားဟိုတော့ဘယ်အိမ်မဲဝင်ခိုးခိုးဘယ်အိမ်ကပစ္စည်းပဲမသိအောင်ယူယူပေါ့နော်သူ့ဘုရားသူ့ကိုကြည်ပြူနေမှာအဲ့ဒါကိုပဲသူကသူ့ဘုရားကိုရှာကျွေးနေတယ်လို့ထင်လာတယ်အဲ့တော်တော်ဆိုးဆိုးတော့ဘုရားအဲ့အာဒါငါဘုရားငါရှာကျွေးတာငါ့ကိုတော့ဟိုပါဖြစ်မှာသူ့ဘုရားလည်းအဲ့တိုင်းပဲဟာငါတပည့်ကတော့မရှိရှိတဲ့ဟာခိုးပြီးတော့တော့ငါ့ကိုကျွေးတယ်ပေါ့နော်အဓိကပြည်သူကိုကျေးဇူးကမ်းနေတယ်ဆိုတဲ့ဟာမျိုးတွေသူတို့မသိဘူးပြည်သူကိုနှိပ်စက်နေတယ်ဆိုတဲ့ဟာမျိုးတွေမသိဘူးပေါ့နော်အဲချို့နေတွေချို့ရက်တွေဆိုရင်ခါကြီးရက်ကြီးလို့ဟာမျိုးတွေမှာသူကအူဖျားဖျားဟာမျိုးကလိုချင်သေးတာစားကျင်သေးတာပေါ့နော်အဲဆိုတော့ကျွန်တော်စကန်းကိုဘာလာပေးရမယ်ဒါ it နေတော့ဘာလို့ဆိုရင်လဲဒီပုံစံပဲအလှူပွဲမင်္ဂလာပွဲဆိုလဲဒီပုံစံပဲသူတို့စီကိုဦးဖျားလာဖေးရမယ်သူတို့စီကိုဦးဖျားလာပေးရမယ်ပေါ့နော်အဲသူတို့ကအဲ့ညမှာသွားပြီးတော့ကူလုတ်ပေးရမယ်ဆိုတဲ့အတွေ့မျိုးတွေမတွေ့ဘူးအဲအဲ့ကနေပြီးတော့ជីជីပြူပြူလာကြွေးအောင်ငါတို့ဘာကူညီရမလဲဆိုတဲ့အတွေ့မျိုးတွေမတွေ့ဘဲနဲ့ခေါင်းဆောင်လုတ်တဲ့သူတွေကအဆပေါ့နော်ခုနလိုလောက်အောင်ငယ်သားတွေအသိဉာဏ်နေပါတဲ့သူတွေကိုခုနလိုအတွေးမားတွေအမြင်မားတွေဖြစ်အောင်သူတို့ကအားပေးအမြောက်လုပ်နေရရှိတယ်ပေါ့နော်အဲ့တော့အဲ့လိုအရာရှိမျိုးတွေကိုရောဘုံဘာပြောချင်လဲပေါ့နော်သူကခုနအောက်ခြေရတယ်မဟုတ်ဘူးပေါ့နော်အထက်ကလူတွေကစအဲ့လိုဖြစ်နေသူတို့ကညီလေးပြောရမယ်ဆိုလို့ရှိရင်ဟိုပေါ့ဟိုစစ်ကောင်စီမှာကသူကတွားနေတာကအစီတစ်ထက်အသားတစ်ထက်ဟုတ်ဟုတ်သူကပြောရမယ်ဆိုလို့ရှိရင်အစီတစ်ထက်အသားတစ်ထက်ဆိုတာကသူက level မတူဟုတ်ဟုတ် level မတူအောက်ခြေက level ကဒီ level ဆိုဒီတိုင်းပဲသွားတာဒီကောင်တွေကအစီဆိုအစီပဲကျန်တာဘာမှမတည်ဘူးအတိညာဒါနေပါတယ်ပေါ့နော်နေပါတယ်တချို့ဆိုရင်စာလုံးဝကိုဟုတ်တယ်မတက်လို့ကြီးတော့တာမူလာတန်းဟိုဖြည့်ထားတာကိုရေးရဆိုတော့တပ္ပသ400မှာဖြည့်ထားတာမူလာတန်းဟုတ်တယ်ဒီဟိုလည်းကြားလည်းကြောက်ဒီ
ဟိုလာတာထလို့လက်မထိုးဆိုတော့ကြက်ချီခတ်ဖို့ပဲတက်တဲ့ကောင်ကြီးအများကြီးပဲဟုတ်တယ်အဲ့တော့ဒီအစီတထက်နဲ့အပေါ်ကတွားနေရအသားတထက်ပေါ့နော်အဲ့အစီထက်အသားတထက်တွားနေတဲ့ဟာမှာမှ तू ကဒီတကယ်တကယ်ဟိုဟာကအပေါ်မှာရှိတဲ့ခေါင်းဆောင်တွေကဉာဏ်ပညာမြင့်မားတဲ့ကောင်တွေကအမှားမှန်ကိုခွဲခြားတတ်တဲ့ကောင်တွေစာတတ်ပေတဲ့ကောင်တွေကအောက်ကတပည့်ဒီလိုမဖြစ်ဖို့အရေးကိုသူတို့ကတကယ်ဟုတ်ကိုဟိုလမ်းညွန်ပြသရမယ်ပေးရမှာအဲ့လိုပေးလမ်းညွန်ပြသပေးရမှာပေါ့နော်အဲ့ကိုစီဒီအမ်မလုပ်ခင်တုန်းကဆိုလို့ရှိရင်တပည့်တယောက်ကကိုတို့အရာကြီးနှစ်ယောက်ထိုင်ပြီးတော့စကားပြောကြတယ်ကိုတက်စုမှုနဲ့ကိုနဲ့ပေါ့ထိုင်ပြီးစကားပြောကြရင် तू ကအဲ့လိုဘေးနားနေပြီးတော့ဟိုဒီမှာဟိုတောင်းဆိုင်ပြောလို့ရှိရင်လည်းအမီးလှုပ်ပေးဖို့စောင့်နေတယ်လို့ဘာလို့လဲနဲ့ကိုတို့ပြောတဲ့စကားကြီးကောင်းနားထောင်တယ်ပေါ့နားထောင်ပြီးတော့တရက်ကြတော့ဒီကောင်ကသူကစကားလည်းထစ်တယ်ပုံမလင်းလင်းနဲ့သူကပြောတတ်တယ်တမကျွန်တော်ကနေဘုံမှုလို့နေကျွန်တော်အဲ့လိုစကားပြောနေတာပေါ့နော်ပြောနေတာဆိုသူရဲ့စကားကသူကချက်ချင်းဆိုလို့ရင်းကိုမရောက်ဘူးဆိုလို့ရင်းမရောက်ဘူးသူကဘာလဲဆိုဒီနေ့ဖြစ်နေတဲ့ဟာကြီးကမှန်ရဲ့လားဆိုတော့ तू သိနေတာသူသိနေတာ तू အတွေ့ရအဲ့လိုဒါပေမဲ့ तू အဲ့လိုဒီနေ့ဖြစ်နိုင်မှန်ရဲ့လားလို့ तू ဓာတ်ရိုက်မေးခွန်းကို तू မထုတ်တတ်ဘူးမမေးတတ်ဘူးမေးတဲ့ခါကျအဲ့လိုစကားပြောနေတာပေါ့ဒီကစကားပြောနေတာအခုဘိုးကြီးတို့ဘုံမှုတို့ ਨੇ ကျွန်တော်တို့သွားနေတာတွေကဟုတ်လားသူကအဲ့လိုကနေဆပြီးတော့ခြီးရအောင်ကျွန်တော်တို့သွားတယ်ကျွန်တော်တို့ဒီဝါကြီးကိုလာနေတာကလေးခေကော်မှာပေါ့အတိတ်ပဲရောရှိရလားဒီဝါကြီးကိုလာနေတာဒီမှာရွာမှာလည်းအိမ်မှာတယောက်မှမရှိဘူးကျွန်တော်တို့ကဘာလို့လာဒီမှာဘာလို့လာလို့နေတာတို့ဆိုတဲ့ဟာတွေပေါ့သူကအဲ့လိုမျိုးအဓိကမေးချင်တာကမှမှားရလားမှန်ရလားဆိုတဲ့ဟာမျိုးပေါ့နော်ဒါပေမဲ့ तू ကတော့လိုက်တော့မိတော့လိုက်တွေးနေတယ်ဒါပေမဲ့ तू တွေးတဲ့ဟာကလူချင်းနဲ့ခီးကိုမရောက်ဘူးအဲ့လိုမျိုးအဲ့ဒီခါကျတော့ကိုကောင်းကောင်းမွန်ဖြည့်ပေးနိုင်မယ်လို့ဒီလိုချင်းကိုကသူ့ကိုလူချင်းနဲ့ခီးရောတပည့်မင်းဒါကတော့ဟုတ်တယ်လွဲနေတယ်ဒါတွေကတော့မှန်တယ်ဒါကတော့မှားတယ်ဘလို့ဘလို့ကလွဲနေတယ်ဆိုတော့အဲ့လိုမျိုးပြောပြပေးရတာပေါ့အဲ့တော့ဒီလိုခေါင်းဆောင်တွေကလည်းတပည့်လောက်ပါမင်းငါတို့တက်ခွဲဟင်းသားရရင်ပြီးရောဆိုတဲ့ပုံစံတက်ဆုပ်ဟင်းသားရရင်ပြီးရောဆိုတဲ့ဟာအဲ့တော့ပြည်သူလူထုကပြောချင်ရမယ်ကျင်းဝတ်တွေထဲမှာလည်းပါပြီးသားလေဟုတ်တယ်မှာပြီးရင်ဒီပြည်သူစစ်မာဘူးကကျင်းဆုံးရမယ်ဒီဟိုကိုကမွေးကိုကကျွေးပြည်သူကောက်ွယ်ဆောင်းဆောင်ကိုကမွေးကိုကကျွေးပြည်သူကောက်ွယ်ဆောင်းဆောင်ဒါပြည်သူစစ်မာဘူးကကျင်းဆုံးရမယ်အချက်ထဲမှာဒါပါတဲ့အချက်တစ်ချက်ပေါ့နော်ကိုကမွေးကိုကကျွေးပြည်သူကောက်ွယ်ဆောင်းဆောင်ဒါပေမဲ့ဒီစကားဆာရွက်ပေါ်မှာပဲဆာရွက်ပေါ်မှာရှိတယ်ဆာရွက်ပေါ်မှာပဲရှိတာပေါ့နော်ဒီအိတ်ဆောင်ကအဝါလေးပေါ်ကအပြားစလုံးအစိမ်းအောင်စလုံးလေးပေါ်မှာပဲအခုကပြောင်းပြန်ဖြစ်နေအင်းဒါလေးပဲရှိတော့ပြည်သူကမွေးပြည်သူကကျွေးပြည်သူကောက်ွယ်မပေးဘဲမြူနဲ့မပေးဘဲမြူနဲ့မကျွေးဘဲမစားနဲ့ဆိုတဲ့ဟာကလေဟုတ်တယ်ဒါပေမဲ့ तू ကစစ်ကောင်စီကလူတွေကတချို့စီနီယာဂျွေးတွေပေါ့နော်ချို့စီနီယာကြီးတွေတကယ်ဟုတ်ကိုသူကစစ်သားစိတ်ရှိလို့သာစစ်တပ်ထဲမှာတာဝန်ထမ်းဆောင်နေတာသူတို့တကယ်တော့ဒီစစ်တပ်ကြီးကိုမကြိုက်တော့ဘူးကြိုက်တော့ဘူးကြိုက်တော့သူတို့ကတချို့ဆိုလို့ရဲဘော်ကနေတက်ကြက်အဲရေဘွားဒုတိယတက်ချက်ဖြစ်ပြီးကမှအာဒါဟိုဘိုးကြီးဖြစ်ခွင့်ရတဲ့ဘွားတွေပေါ့နော်သူတို့သုံးမွေဖြစ်တဲ့အချိန်မှာအသက်က40ကျော်50နီးပါးတွေဖြစ်နေပြီပေါ့နော်အဲဒီစစ်သားဆိုတဲ့အရာကြီးကိုခုံမင်လုံးလို့သူတို့လုပ်နေတာပေါ့နော်ဟိုဟာဟိုခေါင်းဆောင်တွေကိုကြိုက်လို့မဟုတ်ကြိုက်လို့မဟုတ်တော့စစ်တပ်ကြိုက်လို့မဟုတ်အဲသူတို့အမှသူတို့ပြောတဲ့စကားတွေရှိရောဒီကိုအမွေးကိုအကျွေးပြည်သူကာဝယ်ဆောင်ချောက်လို့တည်းရမပေးဘဲမြူနဲ့မကျွေးဘဲမစားနိုင်လို့ဆိုတဲ့ဟာတွေသူတို့ကဗျောင်းမြန်နေအားပြောအောင်မေးတမ်းမယ်အပြေးမြန်မယ်အောင်မေးတမ်းတော့ဝါဒီအပြေးမြန်မယ်တရားဒီအပေးကနေရမယ်အတောင်းရန်ထူရမယ်ဆိုတဲ့ဟာတရားမကြွေးလဲစားကြွေးလဲစားအပေးကနေရမယ်တောင်းရန်ထူရမယ်အချက်နေရမယ်လဲရရမယ်ဆိုတာတရားဒါသူတို့တကယ်စီနီယာကြီးတွေကိုရီကိုတင်ပေးခဲ့တဲ့ဇကားတွေပဲလीတရားရေးဟိုဟာဗာလဲရေနီနီအေဂျီဂျီတမီးရှိရမည်လို့ဗာသူတို့တဲတဲ့အိမ်ဆိုလို့ရှိရင်လည်းအဲ့လိုမျိုးလေးအဲ့သူတို့ဘိုးကြီးတွေဗာညာတဲတဲ့အိမ်ဟာဒီတထေးအိမ်တို့ဗာတို့အဲ့လိုမျိုးတွေလေးရွာရောက်သွားပြီဆိုရင်တကြီးအိမ်တို့ဗာတို့အဲ့လိုမျိုးအဲ့ညကြရင်တကြီးကသူကရွာဥက္ကရာတညတာလုံးစီနေပေးရတာပေါ့တွေးကြရတယ်အင်းတွေးကြရတယ်အဲ့မှာဟိုကိုရခိုင်ဘက်မှာနေတော့ဆိုပို့ဆိုးတာပေါ့ဒီဘင်္ဂါလီရွာတွေရောက်လို့ရှိရင်ပို့ဆိုးတာဘင်္ဂါလီရွာတွေဆိုလို့ရှိရင်တွားရအောင်ကြက်ဘယ်နှကောင်ပါ냐ဒီလိုမျိုးတွေအားစအရင်တော့ကဒါလုတ်ခဲ့တာကြီးအများကြီးကြုံခဲ့ဘူးတာပေါ့အဲ့တော့အဓိကခေါင်းရှိတဲ့လူကအောက်ကဟိုဖြစ်တဲ့လူကိုအဲပြီးရင်ချင်းဝပါတွေအတိုင်းလိုက်နာပြီးတော့တကယ်လုံမယ်ဆိုလို့ရှိရင်တော့ဒါပြည်သူချစ်တဲ့စစ်သားတွေဖြစ်လာနိုင်တာပေါ့နော်ဖြစ်လာမယ်ပေါ့နော်ဟုတ်အဲ့တော့ကျတော့ဒါကျွန်တော်အခုဒါကျွန်တော်ပြောတဲ့စကားဝိုင်းနေကပေါ့နော်အဓိကတော့အခုလက်ရှိလက်သလုံးမှာစစ်တပ်ထံမှာတာဝန်ထမ်းဆောင်နေပါတယ်ဆိုတဲ့သူတွေက
သူတို့ကိုကြိုးရှာလို့ရတဲ့ငွေကြေးလည်းရှိလိမ့်မယ်အခုလို့ဒါဒါဆိုးရွားနေတဲ့ခေတ်အခြေအနေမှာပေါ့နော်အဲသူတို့လက်နက်အားကိုးနဲ့နိုင်ငံချင်းပြီးပြည်သူစီကနေတောင်းရမ်းထားတဲ့ငွေကြေးလည်းရှိလိမ့်မယ်အဲ့တော့အဲ့ဒီငွေကြေးတွေကိုမိဘကိုကြောတယ်ဆိုရင်တော့မိဘကိုကြီးစုဆက်တာမျိုးမိဘကိုကြီးရှုတာမျိုးပုံစံမျိုးမဖြစ်ဘူးเนาะမဟုတ်ငရဲတခါအတူခေါ်ကအတူနဲ့မိဘလိုက်ခဲ့ဆိုဟုတ်တယ်အဲ့လိုမျိုးအတူခေါ်နေတာမိရောပြောပါเนาะသားနဲ့တူလိုက်ခဲ့တော့เนาะအဲ့လိုမျိုးပုံစံမျိုးလည်းဖြစ်နေတယ်ပြီးတော့အဲ့အဲ့ဟာကိုလည်းမိဘတွေကဒါတိဖို့လိုတယ်ဘောเนาะတိဖို့လိုတယ်ဆိုတော့သူတို့စားနေရတဲ့ထမင်းတစ်နှက်ကသူတို့တားကြွေးတဲ့ထမင်းတစ်နှက်ကစကားဖြစ်လို့ပြောမှမယ်ကြာကိုတို့မျိုးကဟိုဟိုမျိုးမှာစူတောင်းရေးဆွဲရှိတယ်ဟုတ်စစ်သားစူတောင်းရေးဆွဲကဘိုးကြီးကစီနီယာတကယ်ဂျိုးကြီးပါကြာဟုတ်ໂຕຍກູອະເພີນແດ່ຕື່ຍໍຫົວອ້າຍດໍຊິບໍ່ຊັບຜິດແດ່ເຊິ່ງຊິບໍ່ຊັບຜິດແດ່ເຈກູອະເພີນແດ່ຕື່ຍໍອ່າຈົນຕາແລະຊິບໍ່ເບາຍາຊູບິໍສະກາຊັ້ນມີແນ່ປ ્યો ຈາກເບບັດສິນຫັ້ນແລະ40ຄົງວ່າບາຍາໂຕເດີ້ນົງວ່າຕິນແນ່ຊິນນາແລະບາຍປ ્યો ບິວ່າດໍອະເພີຍອ້າຍບູຍີໂບາຕາຍໄລແລະໂຕອ່າຫູບູຍີແຍຫນີເລຍາບໍນໍປະຊັນຕາຕ້ອງນາເບເອຍໂອລູອ່າປະຊັນເອຍໂອປະຊັນຕ້ອງແນ່ກไอ้บุยเนี่ยเปล่าว่ะอ่ะแล้วบาเปิ้ลหมูเลยเอ็งเปลี่ยนไปอ่ะมั้ยฮะแต่ชิบุพี่เองปะสันย่าတော့เบลุเออဟုတ်ดิตุยเสร็จอ่ะบ่เนาะมีบ้าเนี่ยเอ็งเปลี่ยนไปอ่ะมั้ยฮะเอ็งอ่ะเปลี่ยนดาวน์น่ะบาโลก้าวเนี่ยชิบุเว้ยอีตูเอ็งอ่ะเปลี่ยนดาวน์เลยส่วน तू ไม่ก้าวไม่หลุดหรอกဟုတ်ดิไม่ก้าวน่ะไม่หลุดหรอกไม่ลောက်ดาเออโหไม่ก้าวน่ะหลุดเองหลุดมั้ยไอ้ย่าต้องมั้ยโหแต่ตะชาโกยุชามั้ยส่วนปาซินเนี่ยซู้ยินซู้มั้ยบ่ तू ပြည်သူလူထုကိုမနှိမ့်ဆက်ဘူးမနှိမ့်ဆက်ဘူးသူကျန်တဲ့ရာနေမညစ်ဘူးရပေါရာလန်းနေတယ်ဓမြဆန်ဆန်အလုပ်တွေ तू မလုပ်တဲ့အတွက် तू ပတ်ဆံမလောက်တာပတ်ဆံမလောက်လို့ तू အေးကနေပတ်ဆံပြန်ပြီးတောင်းရတာအဲ့တော့အဲ့ဒါဂျင်းနဲ့လိုက်ဂျင်းနဲ့လိုက်ဆိုပြီးတော့အဖေကိုတရားချသွားလို့အဖေကအဲ့ကြောင့်ပတ်ဆံပေးတာကျေးဇူးအလုပ်မျိုးပေါ့အဲ့တော့ပြန်ပေးနေတယ်ဆိုတဲ့ဟာကပြန်ပေးနေဆိုညအခုဘုံမူလာတာညလေးသိန်းကျော်ဒီကုံသိန်းတို့ကြီးနဲ့မင်းလောက်မိဘကိုပြန်ပေးပြီဆိုတေးကြပြီအဲ့ကောင်ဓမြလုံနေပြီဓမြလုံနေပြီဓမြတော့အေးဓမြနဲ့ပူတောင်းစားအေးဓမြနဲ့ပူဓမြနဲ့ဒီကောင်အေးစီးသေးတောင်းတာနဲ့စူပူပြီးတော့မှအဲ့အောင်ပေးရမပေးဘူးလားဆိုချိန်ပြီးတောင်းတာနဲ့ဒါပဲကွာဒါပဲကွာဟုတ်တယ်ဟုတ်တယ်အဲ့တော့ကျတော့အဲ့ဟာကိုမိဘတွေတည်တည်တယ်ပေါ့နော်တည်တည်တယ်ငါကကြွေးနေပြီဆိုရင်တော့သဘောပေါက်လိုက်တော့သဘောပေါက်တော့ငါမှလိုက်ရတော့ပြီးရင်ဒီထဲထဲမှာရှိတဲ့ဒီအရာရှိတွေအောက်ခြေစစ်တီတွေဟောပေါ့နော်ပြီးတော့သူတို့လုပ်နေတဲ့လုပ်ရက်တွေပေါ့နော်အချို့ဟာတွေကသူတို့ဘိုးကြီးကိုချစ်လို့သူတို့လုပ်ပေးတာမျိုးရှိတယ်ဒါပေမဲ့တစ်ဖက်မှာပြည်သူနစ်နာတဲ့ဟာတွေအများကြီးရှိတယ်ပေါ့နော်အဲ့တော့အဲ့လိုဟာမျိုးတွေထည့်ပြီးစဉ်းစားစေချင်တယ်ပြီးတော့ဒီခေါင်းဆောင်နေဆိုတဲ့သူတွေပေါ့နော်ဒီလက်အောက်ကိုအုပ်ချုပ်နေရပါတယ်ဆိုတဲ့သူတွေကလည်းဒီလက်အောက်ကမဟုတ်တဲ့အတွေးတွေအမြင်တွေလုပ်ရက်တွေပေါ့နော်အဲ့လိုမျိုးတွေကိုဒါကျွန်တော်ကနီးမှန်လမ်းမှန်ဖြစ်အောင်ပုံစံမျိုးနဲ့အဲလုတ်ပေးရမယ်အစားသူတို့ကိုယ်တိုင်ကအပိအမျိုးလုတ်နေတယ်ဆိုရင်လေဒီချိန်မှာစဉ်းစားသင့်ပြီပေါ့နော်ဒီချိန်မှာစဉ်းစားသင့်ပြီပြည်သူကအခုဆိုရင်စစ်ဆိုဘာစစ်မှာကိုပြောမနေနဲ့အဲ့လိုပုံစံမျိုးဖြစ်နေပြီပေါ့နော်အဲ့တော့ကျတော့အဲ့လိုအနေထားမှာဒါဒီလိုမျိုးအလုပ်တွေဆက်ပြီးလုတ်နေဦးမယ်ဆိုရင်တော့ဒါလောကသူတို့မစားသင့်တဲ့ဓမင်းတွေကိုစားနေတယ်လို့ပဲကျွန်တော်ကပြောချင်တာပေါ့နော်အဓိကတော့ဒီလိုဒီချိန်နေမှာပြည်သူတွေအရန်ဒုက္ခရောက်နေတယ်ပြီးရင်ဘာဖြစ်လို့ဒုက္ခရောက်နေသလဲငါတို့တွေလုံးလုံးဒုက္ခရောက်နေတယ်ဆိုတဲ့ဟာတွေကိုမြင်စေချင်တယ်ဘာလို့လဲဆိုတော့ငါတို့တွေပြည်သူတို့ဒီလိုပုံစံကြီးနဲ့ကျေးဇူးဆက်နေပါလားဆိုတဲ့ဟာကိုသိစေချင်တယ်ဘာလို့သူတို့မျိုးလုံးနှလုံးပွင့်နေရလောကပြန်ပြီးတော့ညဘက်အိတ်တဲ့အထိကပြည်သူရဲ့ကျေးဇူးနဲ့ပေါ့နော်အဲ့တော့ပြည်သူတို့ဒီလောက်ကျေးဇူးရှိတာတော့မှမင်းတို့ကဒီလိုပုံစံကျေးဇူးဆက်နေတာပါလားဆိုတဲ့ဟာကိုသိစေချင်လို့ဒီစကားဝိုင်းလို့လုပ်ချင်းဖြစ်ပါတယ်ဗျအဲ့တော့ဘုံမို့လဲကျေးဇူးတင်ပါတယ်ကျေးဇူးပါရှင်ပြည်သူက